အားလုံးပဲမင်္ဂလာပါရှင်ဒီကနေ့ကျွန်မဖတ်ပြပေးချင်တာကတော့မကွေးနယ်ပယ်မှာအိုဖိုးခဲဆိုသူကြုံတွေ့ခဲ့ရတဲ့ဖြစ်မှန်အကြောင်းအရာတခုကိုအခြေခံထားတဲ့တော်မောက်တင်ညာဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်တော်မောက်တင်ညာအချိန်ကာလအပြင်1990ခုနှစ်ခန့်ကဖြစ်သည်မကွေးတိုင်းတရက်ခိုင်မင်းတုံမြို့နယ်အတွင်းမြေစုံရွာကလေးမှာအေးအေးချမ်းချမ်းတည်ရှိနေလေသည်မြေစုံရွာမှာအင်ဂျင်50ခန့်သာရှိသည့်ရွာငယ်လေးတစ်ရွာဖြစ်ပြီးရွာသူရွာသားများမှာရာဆိုင်ပြူချင်းတက်တော်တွေပစ္စည်းများကိုထုတ်ယူရောင်းချခြင်းတို့ဖြင့်ယူသားစွာအသက်မွေးကြသူများဖြစ်သည်ယခုလိုလာသာသည့်ညမျိုးဆိုရင်ရွာရှိအဘညိုတို့လူသက်တိုက်စုယုံကြသည့်အချိန်ဖြစ်သည်အဘညိုအင်ရှိချမ်းဝင်းအတွင်း9000ကိုပြည့်ကြီးကိုပြင်ကတော်သားများဖြင့်ရိုက်လုထားလေရာရတွင်ရွာတွင်လူကြီးသူမများအဖို့ထိုနေရာတွင်စတဲ့ချကစကားသမီးပြောဆိုမည်ဖြစ်သည်နေစဉ်ပုံမှန်စုယုံလေးမရှိတော့လေလာသားသည်ညာလာပြညာမျိုးတွင်တော့အမဲစုယုံနေကြဖြစ်သည်ယခုလေကိုပြည့်ကြီးတွင်ရင်ွေချံဝိုင်းခင်းကအဘညိုခေါင်းဆောင်လေးရဲ့ရရွာအတွင်မှလူကြီးသူမများစုယုံကဖြင့်ရှီအောင်နှောင်းပြများရောက်တရရာများပြောဆိုလေးရှိသည်ထိုကိုပြည့်ကြီးတွင်လူကြီးသူမများသာစုယုံကြသည်မဟုတ်ပေဖို့ခဲ့တို့လိုကလေးများလည်းစုယုံကြကြသည်အများအပြားလူကြီးသူမများပြောသည့်စကားများကိုနားထောင်ကြခြင်းဖြစ်သည်ကလေးများသည်ညာများတွင်တော့အဘာပြုံးက950ဇန်နီဘတ်ပုံမြင်များမှတ်သားဝယ်ရာပုံမြင်များကိုပြောဆိုလေးရှိသဖြင့်ဖို့ခဲ့တို့ကလေးတတိုင်းအလွန်ကြိုက်နှစ်သက်ကြသည်ထိုများမကအစာနောက်တန်းသောအဘာထွေးကလည်းတရေတစီပုံမြင်များကိုပြောပြပြန်သည်ဟာထိုညာမျိုးတွင်တော့ဖို့ခဲ့တို့အိမ်ပြေမပြန်ရင်အိမ်ရောက်လင်းပြီးအိမ်သားတို့ဆင်မသွားရအောင်ကြောက်လန့်ကြသည်မီတို့ပင်ကြောက်လန့်စေကမူဖိုခဲတယောက်ကတော့အဘာထွေးပြောသည်တရေသစီနှင့်ပေတဇလန်များကိုအလွန်နှစ်ချိုင်လေသည်ကဲညင်လဲနေပြီဆိုတော့စကဝိုင်းတင်းကြရအောင်ကိုညို့ရိတ်ကလေးတွေလည်းအလှည့်ပေးလိုက်ပါအောင်ဗျာထိုအခိုက်ဖိုခဲကအနာတို့ကတ်သွားပြီဒါနဲ့ဟိုရပိုင်းကအမေကပြောတာတော့တခါတော့ကဒီရွာမှာဓမြတွေတိုင်မဲ့အယူတရေကြီးတွေကကွယ်ပေးလိုက်တယ်လို့ပြောဘူးတယ်အဲ့ဒီဇလန်ကတကယ်လားဗျအဘာညိုကပြုံးလိုက်ဖိုခက်ကတော့မေးလဲမေးတတ်ပါဟာတကယ်တော့ဒီဇလန်ကလူတွေယုံနှံ့အဖြစ်ပြောဆိုနေကြတာပါကွာတကယ်တော့တရေတစီဆိုတာလူကိုနှောက်ပဲနှောက်ရှက်နိုင်တာကွာအကျိုးမပြုပါဘူးကွာထိုအခါအပါထွေကအပါညိုစကားကိုမျက်မှောင်ကြုတ်ခါနားထောင်နေဒီလူတော့မပြောနဲ့ကိုညိုရတရေတစီဆိုတာလူကိုအကျိုးပြုခြင်းပြုမှာပေါ့ဗျာအပါညိုကမိမ့်မိန်ကြီးပြုံးလိုက်ရင်တော်စမ်းမှာကိုထွေရခမားပြောပြောပြနေတဲ့တရေတစီဇလန်တွေဖုတ်တပတ်ဇလန်တွေကတကယ်တော့လူနာထောင်ကောင်းအောင်တောင်စင်ရေမြစိတ်ကူးရင်တီထွင်ထားတဲ့ဇလန်တွေပါဗျပြီးတော့ခုနကဖိုးခက်မေးပြောသလိုတရေတွေကလူတွေကိုကူညီတယ်ဆိုတာမျိုးပေါ့မှတ်တာကိုထွေးတရေဆိုတာဘယ်တော့မှအပြုတ်သဘောမဆောင်ဘူးလူတွေကိုကူညီပေးုံထုံးစံမရှိဘူးဗျဒီလိုတော့ပုံသေးမပြောနဲ့ကိုညိုခမားကြုံဘူးလို့လားဟာဟာကျုပ်ကဖုန်ကြီးလူတွေပါဗျစာဝါတွေလည်းတော်တော်လိုက်ဖူးတယ်ခမားလိုစာမတက်ပေမဲ့တမဟုတ်ဘူးအဘညိုကတင်စီပြောလိုက်တဲ့အခါအပါထွေတယောက်အလွန်ခံပြင်းသွားပြီအောင်မငညိုရမင်းဖုန်ကြီးဝစ်ပြီးစာဝါလိုက်ရင်ညံမကောင်းလို့အဆံမွဲတပုံးပုံးကြတာငါမသိဘူးမှတ်နေသလားနောက်ဆုံးတော့မင်းကိုမင်းရှက်လာလို့လူထွက်ပြီးမိမယူလိုက်တာလေကွာအပါထွေရေလိုက်သည့်အခါကိုပြက်တွင်ထိုင်နေကြတဲ့အပါကြီးများကရေမောလိုက်ကြသည်အပါညိုမျက်နှာကြီးမှာဒေါသထွက်လာသဖြင့်စူပုတ်လာလေသည်အောင်မခမားတို့ကကြောက်ရင်ကိုလဲလာသည်ကြောက်ကိုလဲစော်ကနေပါလားဗျဒီမှာငထွေငါစာဝါကြပေမဲ့ဘာပဲပြောပြောငါကမင်းတက်ဆိုင်ပို့ပြီးစာတက်တယ်ကွမင်းလိုမျိုးရက်သေးရွာတွေကခလေးတွေကိုအချိန်မြင့်မရှိတဲ့တရေဇလန်တွေပြောပြီးလိုက်ချောင်နေတဲ့သူမဟုတ်ဘူးကွအဘထွေးကလည်းညီမခံတော့ပြီဟေးကောင်ငါပါစက်နဲ့ငါပြောတာမင်းဘူးပါလားမင်းအော်ရောကွအာအာရှိဖုန်ကြီးလူတွေဆိုပြီးတော့တရပဲဟောချင်နေတာဟိုနေ့ကပြောတဲ့ကြောက်ခဲလေးဘဝဇလန်ဆိုတာကြာနေကဖုန်ကြီးတရားနားထောင်ပြီးတော့ပြန်ပြောပြတာငါမသိဘူးမှတ်နေသလားကွအချိန်ကြီးကတဲမာကုန်နေသည်နောက်တော့အဘညိုကမတက်ရက်ထားပြီးအဘထွေအဝင်လုံတော့သည်အဘထွေကလည်းအားကြမခံအဘညိုနဲ့နပန်ဖက်လုံးကြသည်အခြားအဘကြီးများကဝိုင်းဝန်းပြန်ပြီးတော့လဲထိုနေရောက်အားဆွဲမရတော့ပေဒို့နေအကြံရေးတော့ကပြောဆိုဆွေးနွေးကြသည့်စကားဝိုင်းမှလက်သီးလက်မောင်းတန်းကထူနဲ့လုံးဖက်ကြသည့်နပန်ဝိုင်းအဖြစ်သို့ပြောင်းလဲသွားလေသည်ဖိုခက်တို့ကလေးတတိုင်းမှာတော့လဝေပွဲကြီးပွဲကောင်ကြီးရသည့်အလားနဘေနာမနေ၍လက်ခုတီကအားပေးကြလေသည်လုံထားဗျအဘညိုရကံထားဗျအဘထွေရလာသာညတွင်ကျင်ပါသည့်နပန်းပွဲမှာ
Now so, you are the G. Yalabi, Pianpi, the Akama, Dimeway at Nipi, busy dolly roddy. Dodole, now yet Lata Nyadwino, Bajino Enwe, Taman Susie Javani. Yodamia Alon Luluma, Simu to Sajadimo, Jimani Nyaga, to Jake Kajadole, Yeni Nyarino, Nijin Akubama, Bakong Pali, Shini Lerodi. Dane Banui, Lame Labini, Injimia, Yabema Alushi de Rabia. Eh, Hoda, Nada Mini Lida. Dane, Alua Epe Labila. Akua Labibu Ludira Gubia, Dabi met Nyania Injimia, Pianare Puruaro, the Jiga Epe Kainelo, Madabia. Jodo Yaga Lana Induri Lage Jaba Oni. Ababunga, the Chakonyi. Muli Ginlobi, Surole, Yariga Matuadi Busuro, Toya Tari Ali Rugudwan and Chao Mamo Pugua. Tuaga, Abatuiga. Obia, Lungeri Lulatri Maabime, Jodo Lujiria Arim Hola. Akudang Aaya, Gopia Time be Uni Dangi Jaramola. Tuaga, Gopia Tiny Dumia Alo, Jemo Lajadi. Egua, Maru Doya, Panyu, Melimim Hola. Laida Bogua, Sign Libali Giara Bogua. Patri, meo lai mala. Da bo, joga lai bi dabe. Papio net toyenu lo? Lai ba do, le si lugaro lai bi dabe. Le so di adan jatapi, alon diomina di outi lai jati. Tuaka, pukaka, mata yelai bi. Learo mabu nebia. Dinya nebe a piru bioni hajalai de. Inime yaga alushinga, a piru a mumu madualu magambu rebia. Lene dome so webia. Da so ino hang jatagua. Puke a pi paka gungaru bioin yamagua. Doni, Labi Madame dear alluring, lay pient dwala and son piala doti. Puke a pima, go back so do pity. Diuare da gemo, go back a gale, Luji the taigo, like quip you like doti. Dodo, lay to me a chima, Yeni by Pianelia, Luji miamaro, de mechai jabi. Bakaya, Kayito mouth, so sisi duabogua. Mapilova a paruya, Joti menabai gondaisia to Kushira garibi tami lubia. Menabai gondaibi, nilly swing awa bibia. Nyane ni iro juru twaja mabo. Ni ja dwa bi suro, luri le ee sisi, noari le mapuro ubo bia. E ni mien nga niwe lo doma yare mo la ba kea, du doma ga nyaji minji no? Ba kata malu a babio ya, jodo diga nyane dona ila trame bia. E ni mien gu dware le lanji ga le piu lu mho la. Biro di nyaga a peini nya suro, la ga le da ma bia. E nji mien gu nya shinai shinai gwe lao yao me suin, a baru a luwe nya ekan sangu den na tao yon bo bia. Ababunga, Jina Doga, Kaunyin Lai E. Mimbura, a honey rabe bakaya. Dajonly, meo luria, baketa, malu, bakelu, kojara go, qua. Go bakaga, kango yin, noamiago, a san nine juni roti. Yenis on the acarino, later kulungo, than she lobby, tanjo, piajanji miago, kin lai roti. Piabori, dim you piata check kin like the acar, lumia, liba, sine, a sine, pietoa li roti. Ledwin, lime me duga. เตยเมียนญาซาซาหมอเลโกกูบาแกกะมောင်นิมีဖြစ်ပြီးအပါပြောជីတော်ရင်အပါညူအပါထွေတို့လေးယောက်သားဖြစ်သည်ကလေးများဖြစ်သည်ဖိုခဲနေရွှေမီတို့မောင်နှမနှစ်ယောက်လိုက်ပါမည်ဖြစ်သည်လိုင်မဲသူများကလေပေါ်တက်ခါနေရာချတာနေစဉ်အပါညူကလေအားတစ်ချက်ကြီးကဒူလင်းမှာပေါင်းမမတက်ဘူးလားဘာခေယဟာအပါညူကလေကျုပ်တို့တော်မှာနေကြသွားတဲ့အချိန်မြပူလေခဏပေါ့ဗျာခင်နဲ့နဲ့တေးချောင်းကိုဖြန့်အေးရသေးတယ်မဟုတ်လားပေါင်မူကအ
ခဲ့ကြသည်။ရွာထဲအပြတ်တွင်လေပေါ်ပါလာသည့်အပါကြီးများအားရွာကံများကနှုတ်ဆက်ကြလိသည်။ဂျီတော်ရင်ကဟဲ့ထွေးတို့အင်းကြီးမြိုင်လူကိုမတော်ကြဘူးလား။မတော်တော့ပါဘူးဂျီတော်ရင်ရဲ့ကျုပ်တို့ရာခင်းမှမပြီးသေးတာ။ရာခင်းထွက်တော့မှပူရဲပတ်ဆက်တွေစုပြီးအလူခင်းပြီးဆိုင်ငားမယ်ဂျီတော်ရင်ရဲ့သူများပွဲကိုမတော်တော့ဘူး။ကို့ဘာသာပဲပွဲသွင်းတော့မယ်လို့စိတ်ကူးထားတယ်။ကောင်းပါအေးအစာဝဝလင်းလင်းကြွေထားသဖြင့်ဝါဖိနေသည့်ကိုဘခဲ့ရင်နွားဝသရှင်ကလည်းတန်တန်မာမာထွားထွားချမ်းချမ်းနဲ့လဲဆွဲကောင်းလာရကိုဘခတ်တို့လည်းမှမကြမီရွာမှထွက်ခါခင်နန်းအတွင်သို့ဝင်လာခဲ့တော်သည်စကားတပြောပြောနှင့်ရေမောကသွားကြသဖြင့်အချိန်ကကုံမန်းမတိအောင်မြန်လွန်လာသည်မကြမီနေဝင်သွားပြီးအမောင်သူကကြီးစိုးသွားတော်သည်အဘကြီးများမှဗိုက်စာတက်သည်မို့လဲပေါ်တွင်ပင်ထမင်းဝိုင်းပြင်ကစားကြတောက်ကြလေသည်အဘထွေကတို့များကြဘူးတာကြတော့တော်တဲ့တောင်နဲ့ထမင်းစားမယ်ဆိုရင်တောပိုင်တောင်ပိုင်တွေကိုအရင်ပါသပြီးမှစားရတဲ့အဘညိုမအဘထွေပြောသည့်စကားကိုကြားသည့်အခါခေါင်းခိုင်းငထွေးတို့များအယူသီးချက်ပဲကွာကိုထမင်းကိုစားတာကွာသူတို့ထမင်းကိုလူစားတာမှမဟုတ်တာကျုပ်လည်းကြားဘူးတာပြောတာပါထိုအခါလဲမောင်းနေသည့်ဘခက်က
ကျောတို့လည်းဒီတိုင်းစားတာပါပဲဒီနားမှာတော့ဘာမှမဖြစ်ပါဘူးဗျာပြီးတော့ဒါကလည်းတော့ကြီးမှမဟုတ်တာတစ်ပင်ကျူတို့ကျဲတဲ့ပေါက်တဲ့ခင်နန်းကလေးပဲမဟုတ်လားလေပေါ်ပါလာတဲ့သူများကအပါထွေအားအတွေးခေါင်သူဟုယူဆကဝိုင်းကြည့်ကြသည်မို့အပါထွေတယောက်ခေါင်းငုံရင်းထမင်းသာကြိတ်စားနေတော့သည်ထမင်းစားတော့ကြပြီလေပေါ်တွင်ဖမ်းမိအင်္ဂလီတလုံးကိုထွန်းညီးလိုက်သဖြင့်လင်းချင်းသွားလေသည်မကြမီအနောက်ရိုးရိုးစီမှအဖိန်နေလာမင်းကြီးကမေးတင်ထွက်လာကတလောကလုံးကိုအလင်းရောင်များဖြင့်ဖျံကျက်လိုက်လေတော့သည်ခင်နန်းအတွင်ရှိတစ်ပင်များအကြမှလာရောက်များကဖျားကြနေလေသည်ထိုများမကားသည်ညလီအေးအေးနှင့်မို့ခရီးသွားနေရသည်ကတတောင့်တသာရှိလာသည်ထမင်းစားပြီးလေတဖြူဖြူနှင့်မို့အဘာကြီးများငိုင်မြင်နေကြချီပြီးတတိကောင်းသည်အဘာပြုံးကကိုဘာခက်အနာကလိုက်ရင်ဘာခက်တို့တွေလမ်းတွေပါတယ်မှားနေမယ်နော်ဘာခက်တာမှလို့အဘရဟော်ရီခင်နန်းကထွက်လိုက်တာနဲ့တဲချောင်းကြီးကလာရောက်နေဖွေးနေတာပဲဗျာအရှိနေနေဆက်သွားပြီးတဲချောင်းကနေလေလန်းပေါ်တက်လိုက်ရင်အင်းကြီးမြိုင်စီတည်တယ်ပဲဗျ။အေးကွာငါတတိထားရအောင်ပြောတာပါကွာ။မဆွေးမှနဲ့အဘပြုံရဒီလန်းကကျူသွားနေကြလမ်းပါဗျ။တို့နေအဘပြုံလေလဲပေါ်ရင်အသာထိုင်ကငိုင်မီလေးရဲ့လိုက်လာခဲ့လေသည်။ဘိုးခန့်နေရွှေမီတို့ကလေးများမှမူစားတောက်ပြီးပစိုးချုံ၍ခွေခွေကလေးအိတ်လာလိုက်ကြသည်။အောင်မလေးတေးတေးဘိုးခန့်ကအကျဲကြီးထော်လိုက်လေရာအဘကြီးများပင်လန့်လို့သွားကြသည်ကိုဘာခက်ကဖိုးခဲကျော်ကုန်းအပုတ်လျက်ဟေ့တာဘာဖြစ်တာလဲကွကျုပ်ကိုတရေကြီးလိုက်လို့ဗျမင်းအိမ်မက်မက်တာဖြစ်ပါလိမ့်မယ်ငါသားရဘာတရေမှမရှိပါဘူးကွဖိုးခဲမှအတော်မောပန်းကကြောက်လန့်နေသည်သည်အဘညိုကသူအနာရင်ရှိသည့်တောက်ရီအိုးမှရေတခွက်ခတ်လိုက်ကဖိုးခဲကိုတိုက်လိုက်ရင်ဘာမှမရှိပါဘူးဖိုးခဲရမင်းကတော်တော်ကြောက်တတ်တာပဲကွနောက်ဆိုရင်ဘာထွေးပြောပြောပြနေတဲ့တရေဇလန်နဲ့တိတ်နားမထောင်နဲ့ကွဒီဇလန်းတွေကအလကားတက်တက်လူတွေကိုကြောက်အောင်ခြောက်ပြောနေတာတွေကွဘာမှအကျိုးမရှိဘူးအဖာညိုပြောလိုက်တဲ့အခါအဖာထွေးမှာဒေါသထွက်သွားပုံရသည်ဟာငညိုမင်းမှလည်းတခုခုဆိုရင်ငါဘက်ကိုလှည့်လေလာတာပဲကွငါဘလောက်တီးခတ်နိုင်တယ်လဲဆိုတာမင်းကစမ်းကြည့်ချင်းလို့လားအဖာညိုနဲ့အဖာထွေးတို့အချိန်နှီးမှာတပံပြန်လဲတင်းမာလာလိမ့်သည်အဖာညိုကလက်တီလက်မောင်းတန်းကလဲပေါ်တွင်မတ်တက်ရက်လိုက်စဉ်အဖာညိုကောင်းတွင်ပေါင်ထားသည့်ခေါင်းပေါင်းစာမှာလဲလန်းအပေါ်သို့ကိုင်းကြနေသည်တကိုင်းတစ်ခုနဲ့ချိမိသွားကတင်းကြံခဲ့တော့သည်တိုးစမ်းမှာတော့ရှင်ရှင်တို့ကလည်းတခုခုဆိုရင်ထိုးမယ်ကြိတ်မယ်နဲ့ကလေးတွေများမှတ်နေကြသလားဂျီတော်ရင်ကဝေဟန်သည့်အခါမှအာလုံးတိတ်ဆိတ်သွားတော့သည်အဘပြုံကစကားလမ်းကြောင်းလွှဲခြင်းသဖြင့်ဟေးဘာညိုဘန္နနာရီထိုးပြီလဲကွသူတို့လူအုပ်ထဲတွင်အဘညိုတယောက်တွင်သာလက်ပတ်နာရီပါလေသည်အဘညိုကသူပတ်နေကြငွေရောင်လက်နေသည့်လက်ပတ်နာရီအဟောင်းကြီးကိုမှန်၏အလင်းရောင်ဖြင့်ကြည့်လိုက်ရခုနှစ်နာရီခွဲပြီကွထိုအခါလဲပေါ်မှာလူများအံ့အားသင့်ကုန်ကြသည်ဒူစီးနေတာခဏလေးပါမဟုတ်မှလွဲရောဘာညိုနာကြီးကပြက်နေတာများလားအဘထွေးကလည်းသူ့အကွက်ဝင်လာပြီးဖြစ်ရာအဘညိုကိုဝင်နှိပ်အုံးမိဟုအကြံဖြင့်ဘာညိုရခမည်းနာကြီးအဆုပ်ကြီးကိုဟန်လုပ်ပြီးပတ်မနေပါနဲ့ခမည်းနာကြီးကတနေ့သုံးခါရက်တာကျုံမသိဘူးထင်နေသလားအဘညိုနဲ့အဘထွေးတို့ပြန်ပြီးရန်ဆောင်ကုန်ကြသည်လဲပေါ်ရင်တယောက်တစ်ပေါင်းနဲ့ညင်းခုန်ရင်အော်ဟစ်လိုက်ပါကြလေသည်တနေ့ရအရောက်တွင်မူလဲမောင်းနေသည့်ကိုဘာခက်မှာအတန်ပြဲကြီးနှင့်ထားအောင်နေသည်။ဟာအဘကြီးတို့ကလည်းတိတ်တိတ်နေစမ်းပါဗျာ။ကျုပ်ဒီမှာစိတ်ညစ်ရတဲ့အထက်ကိုဘာခက်အော်လိုက်သည့်အခါတွင်မှအဘကြီးများကနှုတ်ဆက်သွားတော်သည်။အဘပြုံးကကိုဘာခက်အား"ဘာဖြစ်လို့မင်းကစိတ်ညစ်တာလဲဘာခက်ရ။ဒီမှာလမ်းပြောင်နေပြီဗျ"ဟေးမင်းပြောတော့သွားနေကြဆို"ဟုတ်တယ်ဗျ။ကျုံနေနေညာညာဒီလမ်းကသွားနေကြပဲ။အခုတော့ဘလို့ဖြစ်တယ်မသိဘူး။ဒီခင်းနန်းတွေကနေကိုမထွက်နိုင်သေးဘူးဗျာ"ဟေးအဲ့ဒါငါတို့တောမောက်တာပဲကွအဘထွေးကထအော်ပြန်သည်ကိုဘခက်ကခေါင်းကုတ်လျက်ဒီခင်နန်းကအလွန်ဆုံးသွားရရင်နိုင်ဝက်ပါဗျာအခုတော့တနားရီလောက်ရှိပြီထင်တာပဲဗျဒီခင်နန်းကမဆုံးသေးဘူးပုံမှန်ဆိုရင်သေးချောင်းနဲ့ရောက်ရတော့မှာဟုတ်ရဲ့လားဘခက်ရမင်းနွားတွေသွားတာနှေးလို့များလားမဟုတ်ပါဘူးဗျာကျုံနွားကြောင့်ချို့သေးဆုံးမှာခင်နန်းကတခုခုမှားနေတာမင်းလမ်းများမှားလိုက်သလားဘခက်ရခင်နန်းတွေကဖြတ်တဲ့လမ်းကတလန့်နဲ့ရှိတာအဘတို့လည်းအသိပါလရောင်အောင်မှလှည့်လန့်အတိုင်းလိုက်ခဲ့တာပဲမှားစရာမရှိပါဘူးအေးကွာဘာပဲပြောပြောစက်မောင်းကြစို့တို့နေလေကိုဆက်လက်မောင်းနေလာခဲ့သည်တနေရအရောက်တွင်ဖိုးခက်ကလဲလန်းမတနေရကိုလက်ညှိုးထိုးလိုက်ပြီးအဖေဟိုမောင်းမဖိုးခက်ပြသည့်နေရာသို့ကြီးလိုက်ကြသည့်အခါလဲလန်းအပေါ်သို့ကိုင်းကြနေသည့်တိကိုင်းတစ်ခုတွင်အဝိစတစားကတွဲလောင်းကြီးကြာနေတော့သည်အဘညိုကတေချာကြည့်လိုက်ပြီးဟာအဲ့ဒါငါခေါင်းမောင်းစာကွခုနကတစ်ပင်နဲ့ညှိကြံခဲ့တဲ့ခေါင်းမောင်းစာပဲ
ทัวร์นายเอาดีอากาอบายูกาเมตเตียทากาข้ามมังซากุสวยอยู่ไรลี่ดีกูบอกเขาเลยสีน่าเอาดีเลี้ยงกูยัดจันไรตัวดีแต่คู่กูรอมาเลยวิบะคุณอาเต้ไงเนี่ยนี่เด็กข้ามมังซากาเปียร์อะไรสุโรโจโจตัวนี้จะเป็นเลนิดลูกพี่นี่รับบ่อบายูงาเขาเนี่ยดาเต้แรงอัดแรงเนี่ยสีดาสูบากเกียฮอบาร์เอบายูงาคิดนั่งกูเปียร์แรงอัดที่จะแรงไม่สีรับดาสูบลูลูบีนั่งกูเปียร์ยอดตัวยาราเลี้ยกว่า กูบอกเขาเลยกังกูจะไปมีกูไปจู่เลยมาตีรัวอุบยาโดนเมาด่าเอร่าโดนเมาด่ากว่างาเปียวตาไปคุณน่ะก็ทำเป็นสารุงก็โดนไปโดนไม่หนีกูไม่เอาผู้เปียวเกิดตาไปอาป้าจุยท้าเปียวดีอากาอาป้าหนูยันนามาซีเวลเอาตาชีรอดีอาป้าจีมีอะไรกังจีนใส่กงจ้าเลยบีเกิดตาส่วนเลยเชื่อเสียมตัวเราบุบกว่าจู่เรื่องนั้นกูเปลี่ยนเลยไหมอยากเปลี่ยนจ้าไหมกว่าอาป้าเปียวดีสักกูอาลุงก็เท่ากันเลยจะไปน่ะเลี้ยกูเปลี่ยนเลยจ้าดี กูบอกเขาก็เลยไม่ทำมีเรื่องดูสาวลากันที่ขมากูเลยบอกมาเปียชาทากันเลยดีกูบอกเขาดีกูอาลุงก็จุ่ยไหลตัวเลยป้ามาสมัยพี่จารวีอาป้าจุ่ยก็รู้ตัวไปตรงไม่มีอาเลอจีก็เดือดเดือดตรงไม่ชาดีเลยกูเปลี่ยนเลยเข้าใจอาลุงสู้เทคนิคดีเลยเปลี่ยนเลยบีนายเวกันจะมาบีนัวมีก็จะส่งที่กูแต่เนมีก็จุ่ยคะแนนเต็มที่ตัวดีกูบอกเขาเลยกูยัดจันไหลบีเลยเอาตัวคงเส้นไหลที่ โทน่ะมีเปลี่ยนบริเวณจานนี้ดิขมากูเกาเลยค่ะอาลุงยังได้ยินทางพี่เลยดีเอ๊ะดิขมากูไม่คุ้นอาช่างเลยขมามูละกูบอกเขาเลยนัวเนียนทางดิขมาอพยพจีกูเสียเปลี่ยนเลยเปลี่ยนเนี่ยมีจีบอดูเปลี่ยนช่างเลยบีน่ะจู่ๆๆเสียเปลี่ยนลาบีบ้าตาสวยงารุดุยเสียเสียตัวลุเลยไม่ยากน่าเลยเปลี่ยนสูรุไม่ยากไปดิแค่นั้นเนี่ยมาตัวเวลเลยเปลี่ยนเลยรับบ่อาลุงเสียใจจ้าตัวดีพวกแกดูลูกเลี้ยงมีอะไรลุงเจ้าแหล่งในมีดี กูบอกเขามาสิเปลี่ยนเลยเปลี่ยนมีจีดวงทายชาเลยตัวดีลายองก็ชิ้นชิ้นป้าป้าตานี่เซบินพี่ดีกูบอกเขามาอาจารย์จะเอาทายนี่ตัวเด็กเชื่อใจจีเขาเลยดีโทรน้าเลยมองดีนบีดวงอาตาชาตาดีสองตาเชี่ยวสวยทุเลาะดาดียังเพี้ยนสิงคอรอดีเบิกเอาลูกด่าเลยเบิกเอางารูที่ลูกด่าเลยกว่าเฮ้ยก็ตัดที่เชี่ยไม่มาลูไม่มีอะไรลงมันเนี่ยกูเทียนพี่อาจารย์เฮ้ยก็ไม่นั่งงานเนี่ยช้า กูบอกเขาก็เบียบเบียวสูสูนี่อันนี้ด้วยเป้าหนี้ที่เป็นมียากูจะพี่ไล่แรงคงในที่ดีอาบาเบียวนี่อาบาโยรูมากูบอกเขาเอาเงินสวยใจยาดีพักเขียดีลูกมาลูกบ้านเนี่ยกว่าไม่ลูกมังอารูปูสูนี่ว่าโอเมะกว่าทัวเชยแค่นั้นด้วยมาเดชเชยเชยอาจารย์จีเน่ลีดูแต่งเกิดอาจารย์มียากูจะเลยยาดีกูบอกเขาตามมาก็จะดูมียาบ้าอารมณ์เทคแรงตัวจะดีทัวแต่งจีมาวิ่งมาจะพี่พี่นี่ลาเลยดี นี่ก็ลาดีอะค่ะแค่นั้นก็คุ้มสูญเงินในรถดีอันนี้นายเอาดีอะค่ะทัวร์เดินมาลีดูเดินหอบไปอาจารย์ดีอาจารย์เนาะอาจารย์สู้ๆกันเลยมีพี่โอ้เห็นนี่ดีอาจารย์พี่นี่ดีอาจารย์มีอะไรดูอันนี้ยังเลนูโอจิกาเต็มมีอาจารย์มาลงไลท์ทัวร์ลาเลยรถดีเลนูรู้เหรองารู้สิลาเนบีฮะเลนูโอจิมาเล่บอกสิลูกมีอาเจียงเวนใจจัดดี เลนูใจดีแทนขยันตะเพียงอาลุงเจ้าเล่นจะจ้าเพียงเล่บอกมาสิบปีจ้าก็เล่เอาเทียนวินิจจ้าดีเลนูมีมาป่าวินิจจ์คุโลมองดีจ้าตัวดีที่มีพิลาดีเล่เอาวินิจจ้าตัวเล่มาจ้าเก่งเล่สวยดีนัวมีมายงเก่งจ้าบีน่าอภิรัวอภิทวดตัวยาเล่มาเล่มองตัวมาป่าวไปอภิทวดตัวลีรอดีเล่เอาปงนี้ดีลุมยาเล่เป็นเล่หลังกาเจนี่ยีรอดีอาบาเบียวอาบานยูเน่จีรอยินูกายาดมีอภิอาสามยากูยูไปจ้ากงนี้ดี พวกแค่นี้ช่วยมีรูปมโนมาอากูบอกเขาก็กลงพี่โอโมปิทาดีด้วยพวกแค่ดูมาบ้ามีมาพี่ดูดอกูบอกเขามาสุดใจอินีบาดาวิทาดีโมเลนูมีก็เปลี่ยนใจกูบอกเขาอีกเจ้ากงอาชีเดลเลตเตมีพี่กูชิดจ้าลีดีทุยาดีดารีเลนูเลนส่วนมีชีโดเลอเนบาดาชีบีทุมีมีพี่ลาดีเลนูโอโกอาบาจิมีตัดแต่ข้ามามามีบูจาบีเกว่าเกโรมูจา โดยสาวเนตโดยสาวเนี่ยมีอาจารย์แดงเจ้าแม่มาเลยจู่ๆมาราชินคุณลูกจ้าวอาบาเบียงอะไรพี่อาซาโยลีตาตานาบิวนักเอาเนี่ยมีเกโรมูจ้าวอู่เดพอพ่อเยี่ยนในเลดีมาจากงี้เลนูโอจิมาจะเปลี่ยงเงียบเปลี่ยงเกย์ตัวเลดีกูบอกแกเจ้ากงสีเลนูเชียมีมาตุยมีเป็นสีจ้าในเลดีทว่าใครจะเป็นมีมาลอยยันตัวบีผิวผิวอากาศนี้จะกามาจะเป็นจะเป็นมาจะเป็นตัวคงกูกา ตัวอันนี้สิจะเป็นจะเป็นบริเวณยัดแทนลายเลยดีลายองจังทัวร์กางจีกูอาจารย์ทำมีนี่ยัดดีลูกจะอุกเกดูขณะกูชิดเลยเลมยากาอันเนงเงี้ยพูมูชิเลยยัดดี
ထိုကောင်းကြီး၏ အသားရည်မှာ နွားဖြူတစ်ကောင်း၏ အသားရည်ကဲ့သို့ စစ်စစ်ဖြူက ပြောင်းချောကြီးဖြစ်လေသည်။ မျက်နှာတွင် မျက်လုံးပေါက်မင်းမင်း နှစ်ခုပါပြီး အလွန်ရှည်လျားသည့် နှာခေါင်းကြီးတစ်ခုရှိသည်။ နှာခေါင်းကြီးမှာ ရှည်လျားလာသဖြင့် နှာခေါင်းထိပ်ပိုင်းသည်ပင် စင်နမောင်းကဲ့သို့ တွဲလောင်းကျနေလေသည်။ ထိုကောင်းကြီးက သူတို့ကို သစ်ပင်ပေါ်မှကြည့်နေရင် လက်ကိုဝှေ့ရန်ပြသည်။ ဖိုခက်တယောက် ထိုကောင်းကြီးအား မမိတ်မတုံကြည့်နေလေသည်။ ကြံသူများမှအံ့ဩမင်းသက်နေသဖြင့် စကားပင်မထွက်ပေ အကောင်ကြီးမှလက်ရက်ပြနေသည်ကိုတွေ့ရသည်။ ဟော! ကျတို့ကိုသူ့နောက်ကလိုက်လာခိုင်းတာဖြစ်မေ? ဖိုခဲပြောလိုက်တော့မှ လိုက်လို့ဖြစ်ပါမလား? မသိဘူးလေကွာ? ငါအထင်တော်ဒါတရေကြီးပဲကွာ? ထိုကကအဘညိုမှထိတ်လန့်ချောက်ချားလျက် မလိုက်ကြနဲ့ကွာ? ဒီကောင်ကငါတို့ကိုရန်ပြူချင်လို့ခေါ်နေတာကွာ? တရေသစီဆိုတာဘယ်တော့မှလူကိုကောင်းကျိုးမပြု? ထိုကကအဘထွေးကကောင်းကားလိုက်ပြီး သူ့ပုံကြည့်ရတာဖြူဖြူနဲ့ဆိုတော့တရေနဲ့မတူ တပတ်ကြီးကွာ? တရေတွေကလူတွေကိုခြောက်လန့်တတ်တယ်ဆိုပေမဲ့တပတ်ကလူကိုကူညီတယ်ဆိုတာငါကြားဘူးတယ်။ အောင်မဟိတ်ကောင်ငထွေး မင်းယုံရင်မင်းလိုက်သွားငါကတော့မလိုက်ဘူး တရေအနောက်ကိုမလိုက်နိုင်ဘူးကွာ အဖွဲအတွင်းသဘောထားများကွဲကုန်ကြသည်။ ထိုအချိန်တွင်အဘထွေးကအရှိသူထွက်လိုက်ပြီး ကဲကဲမင်းတို့လိုက်လိုက်မလိုက်လိုက် ငါကတော့သူ့အနောက်လိုက်သွားမယ်။ အဘထွေးထားလိုက်သည့်အခါကိုဘခက်လဲမတ်တက်ရက်လိုက်ပြီး ကြိုလဲလိုက်မယ် သားနဲ့သမီးလဲလိုက်မယ်မဟုတ်လား? ဖိုခက်နဲ့ရွှေမိလဲခေါင်းငိမ့်လိုက်ကြသည်။ ကြီးတော်ရင်ကတပတ်စာကြီးကိုဆွဲချုံလိုက်ကကိုဘခက်နဘေးတွင်ဝင်ရက်သည်။ ကြီးတော်ရင်အနောက်သို့အဘပြုံးလဲထားလိုက်သွားသည်။ နောက်ဆုံးတွင်တော့မလိုက်မိသူကအဘညိုတယောက်သာကျန်နေခဲ့တော့သည်။ ဘညို? ခမည်းတော်ကမလိုက်ဘူးလား? အဘပြုံးကမေးသည့်အခါအဘညိုကခက်မှန်မှန်ဖြင့် အေးမလိုက်ဘူးမလိုက်ဘူးကွာ! ဒါဆိုရင်လဲခမည်းတော်ထဲသာနေခဲ့ပြီတော့တကယ်လို့ကျို့တို့ရွာရောက်ခဲ့သည်ရှိတော့ခမည်းကိုလာပြန်ခေါ်မယ်။ ထိုအကောင်ကြီးမှသူတို့နှင့်ခလန်လန်းရှိတိတ်ကိုင်းတိတ်ကိုင်းထံသို့ခုန်ကူးလိုက်လေသည်။ ကိုဘခက်အဘပြုံးတို့လူတစုလဲထိုအကောင်ကြီးအနောက်သို့ဆက်လျှောက်လာကြသည်။ ခလန်လန်းအရောက်တွင်ကိုဘခက်ကအနောက်သို့လှည့်ကြည့်ပြီးအဘညိုခုနလင်းတို့တွေထက်လာရင်တော့အဘညိုလင်းတို့သာဖြစ်ပြီးမှန်းပြ။ကိုဘခက်အော်လိုက်သည့်အခါမြေတွင်ပေကက်ကထိုင်နေသည့်အဘညိုတယောက်ချက်ချင်းမတ်တက်ရထားပြီးသူတို့အနောက်သို့အမောတကောနှင့်ပြေးလိုက်လာလေသည်။ဟေးကောင်တွေငါ့ကိုလဲစောင့်ကြပါအောင်ကွာမင်းတို့ကလေ? အဘညိုမှမယုံတော့လဲလူအုပ်အများနဲ့မို့လိုက်ပါလာခဲ့သည်။အဖြူရောင်တပည့်ကြီးမှတစ်ပင်ပေါ်မှလုံးဝမစင်မဲတစ်ပင်တစ်ပင်နဲ့တစ်ပင်ပေါ်သို့ခုန်ကူးကအရှိမှသွားလေသည်။ ခလန်လန်းရောက်သည့်အခါတွင်အနောက်မှလူများပါလာမပါလာသည်ကိုလှဲလှဲကြည့်တတ်သည်။ ကိုဘခက်တို့လည်းလိုက်သားလိုက်ရသည်စိတ်ကတော့မချပြီ။လက်ထဲတွင်တရှိကိုကင်ဆွဲထားပြီးအသင်ပြင်ဆင်ထားသည်။ အဘညိုပြောတဲ့ကဲ့သို့တပည့်ကြီးကလူသားများကိုများခေါ်သွားပြီးရံပြူမီကိုစိုးရင်တော့ကြောင့်ဖြစ်သည်။ တပည့်ကြီးအနောက်ယုံယုံကြည်ကြည်နဲ့လိုက်သွားသူမှာအဘထွေးဖြစ်သည်။တပည့်ကြီးကတပင်မှတပင်သို့ခုန်ကူးလိုက်ပြန်လဲကြည့်လိုက်နေသွားသည်။ တခါတည်းရန်လဲလိုက်လာခဲ့ရန်လက်ရက်ခေါ်သည်သည်သူအနောက်မှအဘထွေးကအပြေးလိုက်လေသည်။အဘထွေးနောက်တွင်တော့ကိုဘခက်ကဒါကိုင်းလျက်လိုက်သည်။ကိုဘခက်ပစိုးစွာကိုဖိုခက်နှင့်ရွှေမိမောင်နှမကဆွဲရင်လိုက်ကြသည်။နဘေးတွင်တော့အဘပြုံးနှင့်ကြီးတော်ရင်ကထက်ချက်မကွာလိုက်လာကြသည်။ ဟိုနောက်ဆုံးတွင်တော့အဘညိုတယောက်တွန်းဆုံတွန်းဆုံနဲ့လိုက်လာသည်။ထိုသို့အတန်ကြာသွားပြီးနောက်ဒေါ်ဇက်စီတို့ရောက်လာခဲ့သည်။တပည့်ကြီးမှဒေါ်ဇက်ရှိကြီးမသည့်တပင်ပေါ်တွင်တက်ခါတွဲလွဲခုန်နေတော့သည်။ဒေါ်ဇက်မှထွက်မိလိုက်သည့်အခါတွင်ကွေးမြင့်ကြီးကိုတွေ့လိုက်ရသည်။ကွေးမြင့်အနီးတွင်ရာခင်များကိုတွေ့ရပြီးဟိုအဝေးတွင်တော့သူတို့မြေစုံရွာကလေးကိုခရီးရီးမြင်နေလေရသည်။ထိုအနီးနားရှိတပ
เล่บ่ป้าตุ้มยาตะเบจีอาตะดียาเปเล่จีไลติอะคาตะเบจีมาตะเป็นเทพยาบ่เรนตะนี่กาตูโดอาเล่ปะนุ่ซันนี่ติโฮตุยาติอะโตเววียาวติอะคามาดาตะเบจีมาเคเนอะตวินตุเปียนเล่คงปอกวินยาวตวาลีรอติเล่บ่เรนไลปาลายอะบาถุยกาอะบาญูอาจีเกบาญูขะมะยอมมีล่ะอะบาญูบามามะเปียวไนเมกางกูพีญญ์ซวานี่ติขะมะเปียวรอตะเยตะสีซูราลูริโกมะกุญญีไนมาบูซู อบาญูก็แม่นแหงเพียงหุบไปกว่าだใบแม้อะกูงารู้โอเคเกราตะเป็ดซูกว่างาเปียวราตะเยตะสีกาลูโกมะกุญญีบูโลเปียวราเลยตะบักกะมะกุญญีบูโลเปียวรามาหมอดากว่าอบาญูสกากูจาบีติอะคาอบาถุยติยอกดอปั่วตวาลีติอ๋อมาขะมะดีลောက်กูเรจုံลายาดาตองมามะยုံเตยล่ะงายုံมาบีบาถุยยะตะเป็ดตวยกาลูโกกุญญีเดซูรายုံมาบีだใบแม้ตะเยตะสีกุญญีดาจုံมามะจုံบูเตยดากว่าดีดองาสกาอะคูฉิ่งดิมั่นนี่เซ้บาเวกว่าหา
Hey, lunga nyu. Kamiya na sonche di saka hu kata pyo ni ra bhe bhya. Aba chwe ga apa nyu tando khon o lai li di. Do ne apa nyu ne apa chwe ma lebo rwe me tachi da mao na ban long cha bhyan o di. Yaku akare no mi du miya ma swe ro. Po khe ne shwe mi ga ji gong gong ne chini cha talo. Jiro yin tiyao ka ro da kwi kwi ne ye li ro di. Aba pyo me ne ma pyo ndo be wa loong kwe aang o hi ye mo yin. Yua do bhyan wen ke cha li ro di. Okay, Vashin. Sonti, Nasen Bige Jare to a two-way Jesu didn't she buy? Nasen Bige Jare, Chitobre Damia Alo, who's in a Pia Shulan Chemi Jabadishin?